ရခိုင်ပြည်နယ်ကြောက်တော်မြို့နယ်မာလာကြီးရွာကနေကြောက်တော်မြို့ဘက်ကစစ်ဘေးဒုက္ခသည်စခန်းကိုထွက်ပြေးတိမ်းရှောင်နေတဲ့ဒုက္ခသည်တရားကျော်ဟာဒီကနေ့နေ့လယ်ပိုင်းမှာဆန္ဒပြခဲ့ကြပါတယ်။စစ်ရင်အားတိုးရှိတာတွေစစ်စခန်းချထားတာတွေရုတ်သိမ်းပေးဖို့ကြီးရွာသားတွေကိုကြီးရွာထဲကိုလွတ်လွတ်စွာသွားလာခွင့်ပေးဖို့ရွာသားပိုင်ပစ္စည်းဥစ္စာတွေကိုတက်မတော်သားတွေယူဆောင်နေတာတွေရပ်တန့်ပေးဖို့နဲ့မြေမြောက်ပိုင်းတွေချင်းလင်းပေးဖို့စတဲ့အချက်၆ချက်ကိုတောင်းဆိုခဲ့ကြပါတယ်။စစ်ဘေးဒုက္ခသည်စခန်းမှာစာဝဲနေရေးအခက်အခဲဖြစ်နေလို့ကျော်မှကြံခဲ့တဲ့ပစ္စည်းတွေကိုတော်ယူလိုတာကြောင့်ဆန္ဒထုတ်ဖော်ရတာဖြစ်တယ်လို့စစ်ဘေးဒုက္ခသည်ဦးစောရွှေသိန်းကပြောပါတယ်။တော်တော့ကစ္စည်းစခန်းမှာနေရတာဆီလာတော့ရှိနေပြီးကွာအရင်မှနေရလို့စာရေးတော်ရေးအစဉ်ပြေလာလို့တာမရေးချိုးနေတာလို့အဲ့ဒါကြောင့်မိမိမှကြံခဲ့တဲ့ပစ္စည်းတွေကိုယူချင်လို့ကြဲခဲ့တဲ့မိမိပစ္စည်းတွေကိုယူရမှကျွန်တော်တို့ကတစ်စစ်တစ်စအဆင်ပြေမယ်လို့ထင်ပါတယ်။အဲ့ဒီမှာတက်ကနေရာရှာတော့ကျွန်တော်တို့ကဘယ်မှသွားလို့မရဘူးခင်ဗျ။ရော်သားတွေမရှိတဲ့အချိန်မှာကြေးရော်ကနေစပါဆန်နော်စစ်ပစ္စည်းနဲ့တခြားပစ္စည်းတွေကိုတက်မတော်ကယူဆောင်သွားပြီးဓာတ်တွေကိုပြန်ပေးဖို့ကိုလည်းဆန္ဒပြသူတွေကတောင်းဆိုခဲ့ကြပါတယ်။ရော်မှာကြံခဲ့တဲ့ပစ္စည်းတွေကိုတက်မတော်သားတွေကမတရားယူဆောင်နေတာကြောင့်အခုလိုဆန္ဒပြတောင်းဆိုရတာဖြစ်တယ်လို့လည်းမလာကြေးရော်ယာယီမှုဦးတန်းလှိုင်ကပြောပါတယ်။ကျွန်တော်တို့မှာမလာကြေးရော်ဥစ္စာဆိုလို့ရှိရင်ကျွန်တော်တို့ထဲပြရတဲ့အရှင်ကနေပြီးတော့ကျွန်တော်ဒီမှာအခုရတဲ့အရှင်မှာပစ္စည်းတွေကတောင်းချင်တယ်လေ။အဲ့ဒီမှာဘာသာစေဝနော်အစားကိစ္စတွေအဲ့ဒါကိုစစ်စစ်တာတွေကကျွန်တော်တို့ရောဝယ်ပြီးမှမတော်တရားပစ္စည်းတာမျိုးဒီလုံးတိုင်းမျိုးတွေယူတိုင်းမျိုးတွေကိုကျွန်တော်တို့ကဒီတိုင်းပြင်းနေမှာဆိုရင်ဘာတခုမှကျရှိမှာမဟုတ်ဘူးကျွန်တော်တို့ကဒီလောက်ဒီအဲယူကလေးကတော့ဒီလောက်ဥစ္စာကိုကျွန်တော်တို့ဆူဆုံးလာပြီးမှအခုမှပြုတ်ပြစ်ပြစ်စစ်သွားမှာဆိုရင်ကျွန်တော်တို့တအားတော့နေတာတည်းစရာအဲ့ဒါကြောင့်မလို့ကျွန်တော်လေးနိုင်ငံတော်အစိုးရကိုစနားထုတ်ဖို့ရှိမှာဆိုတာကျော်သားတွေမရှိတော့မာလာကြီးရော်ကနေစပါတောင်း900ကျော်ကိုအဲ့ဒီရွာနီးမှာစခန်းချထားတဲ့တက်မတော်သားတွေကပြီးခဲ့တဲ့ဇွန်ဝါရီလ9ရက်နေ့ကယူဆောင်သွားတယ်လို့လည်းသူကဆိုပါတယ်တက်မတော်ကြီးကြီးတွေအနေနဲ့အောက်ခြေမှာပြစ်မှုကျူးလွန်နေတဲ့တက်မတော်သားတွေကိုအရေးယူပေးစေလိုတယ်လို့ဒီကနေ့ဆန္ဒပြပွဲကိုဥဆောင်သူတူဦးဖြစ်တဲ့ကိုဇော်ဝင်းကပြောပါတယ်တက်မတော်တခုဖြစ်ရတဲ့ပြည်သူ့ဘာပြည်သူတွေကိုဆက်လို့အကျဉ်းဆက်ပြီးယူငင်စားပေါက်နေတာဟာညာအလွန်အချင်းတန်လန်းတယ်အယုံဆုံးလန်းတယ်အဲ့ဒါကြောင့်တက်မတော်အကြီးကြီးတွေနေတယ်ဒီအောက်ခြေမှာပြည်သူတွေကိုနှစ်ချက်စီနဲ့အသက်ဆက်နေတာတွေကိုချက်ချင်းရက်တဲပေးပေးနဲ့ကျူးမှန်သူတွေကိုချက်ချင်းအေးအေးယူပေးစေချင်တယ်ဒီအချက်တွေကိုပြည်ထောင်2020ခုနှစ်ဒီဇင်ဘာလ31ရက်နေ့ကလေးကရခိုင်ပြည်နယ်အစိုးရအဖွဲ့ထံတင်ပြတောင်းဆိုထားပေမဲ့အခုချိန်ထိတစုံတရာတုံ့ပြန်တာမရှိလို့အခုလိုဆန္ဒပြတောင်းဆိုရတာဖြစ်တယ်လို့လည်းသူကဆိုပါတယ်အခုလိုစစ်ဘေးဒုက္ခသည်တွေအစိုးရစီကိုစတင်ပြီးတော့တောင်းဆိုတာဆန္ဒပြတောင်းဆိုတာစတဲ့အချက်တွေနဲ့ပတ်သက်လို့အစိုးရရဲ့တုံ့ပြန်မှုကိုရနိုင်ဖို့ရခိုင်ပြည်နယ်အစိုးရအဖွဲ့ပြောခွင့်ရသူစစ်ဘင်းတာယာရေးဝန်ကြီးဦးဝင်းမြင့်ကို RFA ကဆက်သွယ်မေးမြန်းခဲ့ပေမဲ့အကြောင်းမပြန်ပါဘူးတက်မတော်သတင်းမှန်ပြန်ကြားရေးအဖွဲ့ကဘိုးချုပ်စော်မင်းထွန်းကတော့တက်မတော်သားတွေဟာကြေးရော့သားတွေရဲ့ပစ္စည်းကိုယူဆောင်တာမရှိဘူးလို့ညှိဆိုပါတယ်တက်မတော်အနေနဲ့ကတော့ပြောရရင်တော့ကိုယ့်အသက်ကိုယင်းပြီးတော့ကြာလူကြီးတောင်းဝန်ထမ်းဆောင်နေတာဖြစ်တယ်အဲ့ဒီချိန်မျိုးမှာဖေပစ္စည်းမှာယူသွားစရာလည်းအကြောင်းကြည့်ဘူးအလေးခံပြီးလည်းမသိဘူးကိုယ့်ရဲ့ပါတဲ့လက်နဲ့ခဲရနေတယ်ကိုယ့်ရဲ့ဟိုပေါ့နော်ကိုယ့်လုံလုံကြီးတောင်းဝန်ထမ်းဆောင်မဲ့လက်နဲ့ခဲရရိတ်ခါနေတယ်စစ်တီတိုင်းစစ်တီတိုင်းမှာအဲ့မှာတပ်ပုံနေတဲ့ကျိုးကစစ်တီတိုင်းစစ်တီတိုင်းမှာသူပါမဲ့ပစ္စည်းတွေနဲ့ပြင်ပြည့်နေနေမျိုးဖြစ်ဒါတွေကိုလည်းယူသွားခြင်းလည်းမရဘူးနောက်တစ်ခုကတပ်မတော်နေတဲ့အဲ့မှာအင်အားတိုးချဲ့နေရလည်းမရှိဘူးစခန်းအပစ်ပြီးစောင့်နေရလည်းမရှိလုံးစရာလည်းအကြောင်းကြည့်ကျွန်တော်တို့အနေနဲ့ကတော့အဲ့တည်းမှာဒီကောက်ပွဲပြန်လဲဖြစ်မောက်စီရေးညဉ့်ညာကြီးလုပ်ငန်းစီလဲခိုင်ပါစီ UDP လောက်ဆောင်နေတာဖြစ်တယ်ဒါတွေကတော့သူတို့လောက်ဆောင်မှုတစ်ခုကြောင့်မလို့ဒါဖြစ်ပေါ်လာတဲ့ဟာတွေလို့ပဲပြောချင်တယ်အခုလို့စစ်ဘေးဒုက္ခသည်တွေတောင်းဆိုတဲ့မြေမြောင်းမိုင်းရှင်းလင်းရေးကိုတော့ညဉ့်ညာရေးရတဲ့အခါမှသာလောက်ဆောင်နိုင်မေးလို့ဘုချုပ်စွန်မင်းထွန်းကပြောပါတယ်တက်မတော်ဖက်ကညှင်းဆိုပေမဲ့ရော်သားတွေကတော့သူတို့ရဲ့ပစ္စည်းဥစ္စာတွေကိုတက်မတော်သားတွေယူနေဆိုတာတက်တဲ့အခိုင်မှာရှိတယ်လို့မာလာကြီးရော်သားဦးစောရှိသိန်းကပြောပါတယ်ကျန်သေးတယ်ပြောတာကတော့အဲ့ဒီထော်လာချင်းငါးချင်းနဲ့ပြောတဲ့အခါမှာစပတ်ခဏရချလုံးတော့ပါမယ်လို့ပြောတယ်။အဲ့ဒီစပတ်ကိုသူတို့ကထော်ပြီးမှခေါင်းတော့ရကမွတ်စလင်ကလပ်တယောက်ကို60ရုံးရုံးချတယ်လို့စစ်ချေကိုလည်းပြောတယ်ခင်ဗျ။နောက်ပြီးတော့အလဘစစ်ခဏနေကတမမှုကိုလည်းမလာကိုရောက်ပြီးတော့ဒီရောကပစ္စည်းကိုတမရောကမယူဘူးလို့ခဏတော့မင်းလည်းပြောပါလို့အဲ့လိုပြောတယ်။ကျောက်တော်မြို့နေကမာလာကြီးရောဟာအင်ချီ125ဆောင်နဲ့လူဦးရေ9ရက်ကျော်ရှိတဲ့ရောဖြစ်ပါတယ်။ဒီကြေးရသားတွေဟာရော်အနီးဖြစ်ပေါ်တဲ့တိုက်ပွဲတွေကြောင့်ပြီးခဲ့တဲ့2020ခုနှစ်မလကလေးကကြောက်တော်မျိုးပေါ်ကကန်ကြီးရှင်ဖျားစစ်ဘေးဒုက္ခသည်စခန်းနဲ့တခြားနီးစပ်ရာဒေသတွေမှာထွက်ပြေးခိုလုံနေကြတာဖြစ်ပါတယ်ခင်ဗျာ။